ပြောပရိသတ်ကြီးရေဒီတစ်ခေါက်မှာတော့ကျွန်တော်တို့မျိုးအဖွဲ့သားတွေကအေယာဝတီတိုင်းဒနုပြည်မြို့နယ်မှာရှိတဲ့စစ်သူကြီးမဟာဗန္ဓုလနောက်ဆုံးခံတိုက်ခဲ့တဲ့ဒနုပြည်ခံတပ်စီကိုရောက်ခဲ့ကြပါတယ်စစ်သူကြီးမဟာဗန္ဓုလဟာရခိုင်ဘက်မှရန်ကုန်သို့အင်္ဂလိပ်တွေကိုတိုက်ခိုက်ဖို့ကြိတက်လာတဲ့အခါမှာအင်္ဂလိပ်စစ်တပ်တွေကရွှေတဂုံကုန်းတော်ပေါ်မှာတပ်ဆွဲနေတဲ့အတွက်မတိုက်တော့ပဲဒနုပြည်မြို့ဘက်သို့ဆုတ်ခွာလာရမှာရှေးမွန်ဘရင်များရဲ့ခံတပ်အဟောင်းကိုပြုတ်ပြင်းမှန်ပြီးအင်္ဂလိပ်စစ်တပ်များအေယာဝတီမြစ်ကိုစံတက်လာတဲ့အခါခုခံတိုက်ခိုက်ဖို့စောင့်နေခဲ့တဲ့နေရာဖြစ်ပါတယ်။အဲဒီအချိန်မှာပဲဗိုလ်ချုပ်အာချီဘော့ကင်ဘယ်ဦးဆောင်တဲ့အင်္ဂလိပ်ကြီးကြောင်းချီတပ်ဖွဲ့ဟာ1825ခုနှစ်ဖေဖော်ဝါရီလ17ရက်နေ့မှာရန်ကုန်မှပြည်သို့ချီတက်ရာဒနုပြည်ခံတပ်ကိုရှောင်ကွင်းကကုန်းလမ်းကြောင်းမှချီတက်ပြီးဗိုလ်မှူးချုပ်ကော်တန်ဦးဆောင်တဲ့ရေကြောင်းချီတပ်ဖွဲ့ကတော့နောက်9ရက်အကြာမှာစစ်သည်မော62စီးနဲ့အေယာဝတီမြေကျောအတိုင်းချီတက်လာကဒနုပြည်မြို့အနီးရောက်တဲ့အခါမှာတော့ဗိုလ်မှူးချုပ်ကော်တန်ကစစ်သူကြီးမဟာဗန္ဓုလကိုအညံ့ခံဖို့စာပေးဖို့တောင်းဆိုခဲ့ပေမဲ့စစ်သူကြီးမဟာဗန္ဓုလကလက်မခံဘဲဗိုလ်မှူးချုပ်ကော်တန်ထံသို့တင်နှင့်ကျွန်ုပ်တို့နှုတ်ဦးဟာကိုယ်နိုင်ငံအတွက်စစ်တိုက်နေကြတာဖြစ်တယ်။တင်ကျွန်ုပ်ကိုနိုင်အောင်တိုက်နိုင်ရင်တင်တို့နိုင်ငံအတွက်ဂုဏ်ရှိမယ်။ကျွန်ုပ်ကတင့်ကိုနိုင်အောင်တိုက်နိုင်ရင်ကျွန်ုပ်တို့နိုင်ငံရဲ့အချုပ်အခြာအနာကိုကာကွယ်နိုင်မယ်။အကယ်၍တင်ကမိတ်ဆွေအနေနဲ့ကျွန်ုပ်စီလာလိုပါကဒနုပြုခံတပ်တို့လာရောက်လေ့လာနိုင်သလိုရန်သူအနေဖြင့်လာလိုပါကလည်းတက်ချင်းရင်ဆိုင်တိုက်ခိုက်နိုင်ပါတယ်လို့စာပြန်လိုက်ပါတယ်။အဲဒီနောက်မှာတော့အင်္ဂလိပ်စစ်သည်ဘောများမှအမြောက်များဖြင့်ဒနုပြုခံတပ်တို့ပစ်ခတ်တိုက်ခိုက်ခဲ့ပြီးမြန်မာတပ်များကအင်္ဂလိပ်စစ်သင်္ဘောများကိုအာရုံစိုက်ခုခံနေတဲ့အချိန်မှာပဲဗိုလ်ချုပ်ကင်ဘဲရဲ့ကြီးကြောင်းချီတက်တွေကဒနုပြူခံတက်နဲ့တိတ်မကွာတဲ့ရွှေအောင်ပြဖျားမှာတက်ဆွဲပြီးဒနုပြူခံတက်ကိုကြီးကြောင်းကြီးကြောင်းနှစ်ဖက်ညက်တိုက်ခတ်ခဲ့ကြပါတယ်စစ်သူကြီးမဟာဗန္ဓုလဟာတိုက်ပွဲတွေပြင်းထန်နေတာကြောင့်တပ်များကိုကိုယ်တိုင်ကိုယ်ကဲဖို့စစ်တိုက်ကုန်းကိုလာရောက်တဲ့အချိန်မှာဘုံးဆံများအဆက်မပြတ်ကြာရပေါက်ကွဲတာကြောင့်စစ်သူကြီးမဟာဗန္ဓုလကြာဆုံးခဲ့ရပါတယ်စစ်သူကြီးမဟာဗန္ဓုလရဲ့ရုပ်အလောင်းကိုဒနုပြူခံတပ်အနားမှာပဲမြုပ်နှံခဲ့တယ်လို့သိရပါတယ်ဒီလိုသမိုင်းဝင်ခံတပ်ကြီးရဆိုရင်အခုချိန်မှာလူနေရပ်ကွက်တွေရဲ့ကျူးကျော်မှုတွေထိမ့်သိမ့်ဆောင်ရှောက်မှုအားနည်းတာတွေကြောင့်ပြိုကျပျက်စီးလူနေပါဖြစ်နေခဲ့ပါပြီမြေကြီးတိုက်စားတာကြောင့်လည်းခံတပ်ရဲ့ဒစိမ့်တစ်ပိုင်းမြစ်ထဲကိုပြိုကျသွားတာတွေလည်းရှိခဲ့ပါတယ်ဒါကြောင့်မို့ဒီလိုသမိုင်းဝင်ခတ်တက်ကြီးကိုရေရေတီတအောင်ထိမ့်သိမ့်စောက်ချောက်တက်မှာကြောင့်တင်ပြလိုက်ရပါတယ်